อารมณ์เป็นมิงลาบาเช่นนิวมองก่อนสับเปลี่ยนเล่นจริงจู่เช่นในการนี้เปลี่ยนเลยจู่จู่ไล่ปาร์เช่นปีเกิดไปมาทิศาพองในปัตตบีกูสิชี้เกี่ยวบุรีตันยาดีกูขมันจะดีแม่สุราติยาอ่างน่าเสียนลายอ่างเนาะยงจีเจตคู่พี่สีขันลายยาได้ขันซาเจก้าพี่เพียกูตอนนี้ที่ยาด้วยมีได้จะมากูแต่ถือจะตัวสีเดจะมารู้สึกดูกรุ๊ปเฟรดีก็ถูกพี่นี่ราจังเลยสิกาปูที่นาราบาลูยินทูเรดากาปูนั่นได้แต่พอเป็นลูเบดูดีจะมารู้เฟรดีก็ลูรีก็งูจีจะเดินมุจังเนาะลูเปียงวันบุ้มลูบาวูลูบาจีลูทายกงแม่ลูนี่อาเปียงมาสู้ลูดาเปียงวันนานี่แม่ด้วยมีไรสิกานาเลยอะคู่เฉยดีเบดูเบวามติยาราโกเล็กขันเบียนเนดีจ้าเรกูมิวกะแต่ไปกางซางบ้านลูเดินหลังตะเทนไปร้านเนปเปปีนี่ยาเรตูด้วยใส่บุบันยาดากาตะเพะนาจียาดากาตะเพะเช่นนายยาดาคักเคลาตุลูเบกูมิวกะอีเลี่ยตอนนี้เอซ่ามาตาสูเชปันนิชเมลล์ผู้กูกะอุสามิโซออลาระอะคูรอกูกะเอสบีบีนลูกขันนี่ยาบีเบมิวกะมากูกูเล่มขันเย่บูพงสปีกากันในตะเซนเปียนล้วนลาเรกูมิวตังกะอักเวนี่เร่ตาวทาบีมีเทมาเรအရင်လိုဆိုရင်ချောက်တော့ပါအကိုရဲ့လို့ပြောမိအောင်ပါအခုကျသူ့စိတ်ဖြစ်ရာကဒါပဲရှိတာထင်တယ်လို့တွေးမိပြီးမျက်ရည်တွေပါဝေးတည်လာတယ်တခါတလေကျအားလုံးကိုရိုက်ပစ်လိုက်ရှင်နာဤလေးရာမငိုပါပဲမျက်ရည်တွေကပူပူပေါက်ပေါက်စီးကြလာတယ်ကိုရာအနာတရဖြစ်နေချိန်မှာသူ့များတန်ရာအတွက်ဘလို့ပြီးမှစကားမျိုးပြောတဲ့လဲဆိုတာလဲကျွန်မမသိဘလောက်ပဲပင်ပန်းနေပါစေကိုမျိုးလို့ရက်တန်းလိုက်ရှင်တဲ့စိတ်တီတီပပပြောရရင်အလုတ်ပြန်ဝင်လိုက်မယ်ဆိုတဲ့စိတ်တော့ကျမမှာပေါ်မလာသေးဘူး။ तू အဲ့ဒီလိုပြောချိန်မှာစကားနောက်တရားပါသွားမှကျမကြောက်မိတယ်။လူတိုင်းရက်တန့်ပြစ်လိုက်ရင်တော်လရင်ကြီးရှေးမဆက်နိုင်ပါဘူးကြောက်တယ်။တစ်ဖက်ကလှည့်တွေးပြန်တော့ကျမကကိုမျိုးလိုတငယ်ချင်းရင်ကက်နေရတဲ့အခြေအနေမဟုတ်သေးတာကြောင့်သူ့လိုမတွေးမိသေးတာလည်းဖြစ်နိုင်တယ်။ဗီဒီယိုကိုခုနထိုင်ရတဲ့နေ့ရက်တွေပြန်ရောက်လာတယ်။စစ်တပ်ကအုတ်ချုပ်ရည်မှုနဲ့ဒလန်တွေစုဖွဲ့ပြီးပီးအဆိုင်ဆက်လောင်းတွေလိုက်ဖြုတ်ခိုင်းတယ်။အိမ်မာကစကိုင်းနက်ဘန်းကိုပီးအဆိုင်ပူတက်ထားတာဆိုတော့တိတ်ပြီးပြဿနာမရှိလိုက်ဘူး။တချို့အိမ်တွေဆိုရင်ဓာငွေဆောင်ပြီးဆက်လောင်းဖြုတ်ပေးရတယ်။တချို့ကဆက်လောင်းဘန်းကိုစီးပြားတွေတုပ်ပြီးစကိုင်းနက်ရောင်ဆောင်လိုက်ကြတယ်။အယောင်ဆိုင်တွေကိုပီးအဆိုင်မရောင်းဖို့ခံဝင်လေထိုးခိုင်းသေးတယ်။အယောင်ဆိုင်တွေအိမ်တွေကနေဖြုတ်ပေးလိုက်ရတဲ့ဆက်လောင်းတွေကိုတင်းပြီးသူတို့ဟာသူတို့ခွဲဝေတက်စင်ကြပြန်တယ်။အမတန်စိတ်ယုံမှရှိတဲ့လူတွေလွတ်လပ်မှုအကန့်အသတ်ကတိတာထင်ရှားလာအောင်အထီးကျင်းမြောင်းလာတော့တယ်စစ်တပ်ကအင်တာနက်ဖြတ်သတင်းကြီးရှုခွင့်ဖြတ်နဲ့သတင်းအမှောင်ဖုံးဖို့ပို့ပြီးစ조사လာတယ်အင်တာနက်ဖြတ်တဲ့ကာလအတွင်းဆန္ဒဖော်ထုတ်ပွဲတွေနဲ့ဆန့်ကျင်မှုတွေကိုအမြင့်ဖြတ်ဖို့အကြမ်းဆုံးနည်းလမ်းတွေနဲ့စ조사လာတယ်ကျမတို့တွေတပေါင်းမကျော်ခွတောင်းပြော်စတဲ့တပေါင်းတွေအရအနိုင်ရဖို့မျှော်လင့်ချက်ရှိတယ်လို့သူတို့ဘက်ကလည်းဘယ်နည်းနဲ့မှတနိုင်ငံလုံးအပြစ်ပြဖြစ်ရမယ်ဆိုတဲ့မှန်းဆက်ချက်တွေရှိတယ်။စစ်တပ်ကရခိုင်မှာရိုဟင်ဂျာတွေကိုလူမျိုးတုံးတပ်ဖြတ်မှုတွေလုပ်ခဲ့တဲ့တပ်မတွေကိုပွဲထုတ်လာတယ်။တိုင်းပြည်ရဲ့အဖို့ရန်လူငယ်လူတွေကလမ်းမထက်မှာဥကောင်းတွေပွင့်ထက်ပြီးတိမ်မကုန်နေ။ရင်ဘတ်တဲ့စုနစ်နေရောသွေးသားမတော်ဆက်သူတအူးတယောက်ချင်းစီအထိကြားရတဲ့မျက်ရည်ကနှလုံးသားစီကားတောင်လာတယ်လို့လို့ဒီကာလမှာတစ္ဆာဖောက်ရဲ့ကိစ္စကလည်းအုံနောက်ဆက်ချက်တစ်ခုဘသူလဲလို့တွေးရင်တော့ရင်ဘေဟင်းနိနေရက်တွေတည်းရှင်တန်ရတာပြန်မှန်းလိုက်တာဒါပေမဲ့ဘသူဘဝတိမဲ့တိတော့လဲတစ္ဆာဘောက်အပြင်တန့်လင်းရဲ့အကြောင်းကိုပါအစ်စ်သိလိုက်ရတယ်အဲ့ဒီနေ့ကကျမကိုမလောက်ဝင်ဖုံးဆက်လာတယ်ကျမတို့စီရီယမ်တွေရဲ့ဒုက္ခတစ်ခုကလုံခြုံရေးအတွက်ဖုံးနံပါတ်တွေပြောင်းမလိုက်ရတာပဲမိုင်းတဲကဲကြတော့လဲယွန်းလို့မကင်ချင်ဘူးတသက်လုံးကဆွဆွမြဲမြဲတုံးခဲ့တဲ့နံပါတ်တွေကိုပြောင်းလိုက်ချိန်မှာအကုန်လုံးကနံပါတ်အစိမ့်တွေနဲ့ကျမဖုန်းနံပါတ်အစ်ကိုဒီဖွဲတဲကလူတွေပဲတိကြတယ်။ဒါကိုအန်နုံကွန်းနဲ့ဖုန်းလာချင်းကျမလန့်ပြန်သွားသေးတယ်။ကိုလူတွေမှတိနေလက်ကနေလန့်သွားတာ။တစ္ဆာပေါကြောင့်လဲပိုလန့်နာဖြစ်လိမ့်မယ်။မလဝင်ဖုန်းကိုကျမကြောက်ကြောက်လန့်လန့်နဲ့ထုလိုက်တယ်။ဟယ်လိုဣရေအမပြောစရာရှိလို့ပြောချင်လုံလို့အင်းရဲ့အောင်ရှင်ဖုန်းဆက်လိုက်တာမောနေရောပဲ။ဒါနဲ့နေကောင်းတယ်မလား။လောနေတဲ့အမအတန်ကြောင့်ကျမရင်မိသွားတယ်။ကောင်းမအမရေဖြည်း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 မလဝံကပါကျမနဲ့အတူလိုက်ရတယ်ရေရင်ကောင်းနဲ့ရောက်လာတာကမလဝံကတစ္ဆာပါမဟုတ်တော့ပါဘူးဆိုတဲ့အသည့်
อะคูเบ้ก็เปลี่ยนละเถินน้องมะลาวงก็สกาပြောดากูขณะนาเรปีมาไถดันโลวะชะตะคูพอทุไลเดซงน้องลีดันเนตั่นลินอภิเยซนตุกกะตุบาดาตุอเมภิลงเนเดมะลาวงสกาน้าท่องเยลูกาอิเลเลผิดตวาเรอูจีซงบีบอตี้ดาวมะตี้ไลยาบาลาบาเมียผิดบาเลอเมียมะจีลิเมแมเนเนรอไซมะกาวผิดมีเดအမအမေကစွန့်သွတ်သွားဖို့အဖို့ခေါ်လို့ဦးကြီးနဲ့အမေကခင်းနေတဲ့လေအမမသိပါဘူးအဲ့ဒါလိုက်သွားရင်ကနေနင်းတန်လင်းရဲ့အဖေမှန်းသိတာပဲအဲ sorry အဲ့ဒါဤတန်လင်းမဟုတ်ဘူးဤကအဲ့ကောင်နဲ့ရှင်းစရာမလိုလောက်အောင်ကိုဖြူစင်နေအမကတော့လုတ်ပြီတကယ်ပြောတာဤရဲ့ဤကအပုံကြီးတာတယ်တကယ်တော့ခုပ္ပစကလေးကတန်လင်းကိုဦးကြီးကစီရံမလုတ်ဖို့ပြောတာမလုတ်လည်းလုတ်ထွက်ပေါ့ဟဲစစ်တပ်ကဘာမှအလုပ်ကြီးပြုနေကြမလို့ဘူးပေါ့သူစေးကူဖို့ဆုထားတဲ့ပတ်စံတွေထုတ်ပေးမယ်။အရင်နေ့လောက်ပြီးတခုလှုပ်စားဖို့ပြောတာ။တန်လင်းကလည်းဦးကြီးစကားနားထောင်ပြီးစီလုံးမပြောခဲ့တဲ့တဲ့။ဟဲဟုတ်လား။ဒါနဲ့မြဦးကြီးကဘာလို့အလုပ်ပြန်ဝင်ဖို့ပါပြောသေးတာလဲ။ပြောပြမယ်ဤရေ။အမလီမောလိုက်တာ။ဦးကြီးကအလုပ်ထွက်ခိုင်းတာကိုမထွက်တဲ့အပြင်မောင်တန်လင်းကဦးကြီးနာမည်ကိုသုံးပြီးအလုပ်ထွက်မရတာအဖေကြောင့်ဘာညာဆိုပြီးတရင်တွေဖြန့်သေးတာလေ။တကယ်တမ်းကဘသူကြောင့်သူစီတယ်မလုပ်တာလဲသိလား။ဘသူလဲဆရာမလား။အမလေးဘယ်ကသားသူ့ကောင်မလေးတဲ့ဟဲ့သူ့ကောင်မလေးကအလုံးမထွက်ခိုင်းလို့တဲ့ရင်ဘတ်ထဲတင်းကနေဟဲဦးကြီးရဲ့လူရေးယူရင်ကျမတက်တက်ထန်ထန်ငိုကြွေးချင်လာတယ်တန့်လင်းကလည်းယုံချသွားတယ်စိတ်လည်းမကောင်းဘူးဦးကြီးကတားဖြစ်သူရဲ့လူရဲ့ကြောင့်စိတ်ကြေကွဲနေချင်းကျမကရန်စကားတွေသွားပြောလိုက်သေးတယ်အဲ့ဒီချိန်ကဦးကြီးဘက်မှာတိုက်ပင်းလို့အကြကြီးပုံနေတာဒီအကြောင်းတွေကိုသူပြောပြနေခြင်းကဲလို့များလား။သားတိတ်ခါအတွက်နဲ့ဦးကြီးကတကယ်ပဲသူ့ကိုယ်သူလူဆိုးအဖြစ်အသိခံပြီးအွန်လိုင်းပေါ်ကနေပြောက်ခွေသွားပေးခဲ့တာလား။ကျမစိတ်မကောင်းလိုက်တာ။ဦးကြီးကလည်းတနာတယ်။နှလုံးသားကဖြင်းညစ်ဆုပ်ကန်ခံရသလိုပဲ။မตาလေးကစွန့်သွတ်တော်မလာဘူး။လိပြံမလုံးမှုထင်ပါရဲ့။ဆရာမကဦးကြီးတဲ့ပုံကိုကြည့်ရင်ငိုလဲမငိုဘူး။စကားလည်းမပြောဘူး။ဒီတိုင်းကြီးထိုင်နေတာ။အဲ့ဒီလိုမြင်ရတာပိုစိတ်ထိခိုက်စရာကြီးဤရဲ့ဦးကြီးညီမတွေကငိုရင်းပြောရင်းနဲ့မို့အမလည်းသိလာတာဆီယမားကလည်းတနာလိုက်တာဆီယမားမှာတေခွဲရောရှင်ခွဲပါတခါတည်းကိုကြုံလိုက်ရတော့တာပဲကျမရင်ပတ်တယ်စိုးကြက်နေရောမလဝန်ကတန့်လင်းကိုအပြစ်တင်စကားတွေဆက်ပြောနေသေးတာကိုကျမကြားရတချက်မကြားရတချက်ဦးကြီးကိုကျမရဲ့ရိုင်းပြမှုအတွက်တောင်းပန်ချင်လာတယ်ဒါပဲမဲလူတွေများမလွဲပါဘူးဤရဲ့တော်တော်ရိုင်းတာအမှန်တော့ဒါမိသားစုကိုရောအပေါင်းအသင်းတွေပေါ်ပါတစ္ဆာဖောက်ချလိုက်တာပဲအမပြောမှကျမလည်းကျမတို့အဖွဲ့ရဲ့တစ္ဆာဘက်ကိုအမှတ်ရတယ်ကျမတို့အဖွဲ့တွေကလည်းအလုပ်ပြောင်းနေတယောက်ရှိတယ်တဲ့နော်အမအီဒီညွန့်ပြောသွားတာပဲဟဲဘယ်ကောင်လဲဒါမှမဟုတ်ဘယ်ကောင်မှလဲယွန်လိုက်တာသီဘူးမရဲ့ဘယ်သူလဲတော့အမနဲ့ဤမဟုတ်တာတော့သိကြပြီနေုံနေုံမင်းကယုံကနေစပို့လိုက်တယ်အမတို့ကိုယာရုကနေရိုက်ရဲဆက်လိုက်ပြီဆိုတဲ့စာအတဲ့အမလည်းအမြင်ကက်လို့ဖွင့်ကိုမကြည့်တာကြည့်လိုက်အောင်မခဏအဲ့ယွန်စရာတတ်တော်ဝါရဲ့နာမည်တော့ပေါ့မှာမဟုတ်ဘူးဟုတ်တယ်အမရဲ့တကယ်တော့ဤတို့ကအလုပ်ပြန်ဝင်ရလောက်အောင်ကြက်တဲနေတာတယောက်မှမမပါတာဒါတမင်ရုံမှာပြီးဝင်တာအေးဟဲအမှန်ပဲအမလီလက်မှတ်ထိုးရတာငါတို့ညွန့်မှုဟဲ့သူကဘယ်တော့ကတို့ညွန့်ချုပ်ဖြစ်သွားရတာလဲနင်းအောင်ရပြီစရင်နဲ့အမပါတယ်ဤပါတယ်ပြီးတော့ဖြိုးကျော်မိုးတောက်စန်ဒီအေးချိုဒါဆိုကုန်ပါတယ်မလားဘသူကြံလို့လဲအမပြောမှကျမလည်းကို့လူစရင်ကိုပြန်တွဲရတယ်နောက်ဆုံးမှအဖြေပေါ်ပါတယ်အလုတ်ပြန်ဝင်တာသူစားလီမောင်တွေညီမတွေကအယမ်းစိတ်အားထက်သန်နေလို့ပြောဘူးတဲ့သူစားအဲ့ဒီနေ့ကတနေကုန်စိတ်တွေလေးလံနေတယ်စိတ်လဲတူတယ်တစ္ဆာဖောက်ကိုသိရပြီဆိုတော့ကျန်တဲ့လူတွေကိုပါရရဲတင်းတင်းဖုံးဆက်ရဲသွားတယ်ဖုံးဆက်ပြီးအကျိုးအကြောင်းပြောရတယ်စိတ်တူသူဆဲသူအင်တာနက်လိုင်းရတာနဲ့ရှင်းရှင်းပြောမဲ့လူတွေနဲ့ဆုံလင်သွားတယ်တော်သေးတာပေါ့ကျန်တဲ့လူတွေကအလုပ်ပြန်ဝင်ဖို့မဝင်ဖို့ကိုလွန်ဆွမ်းနေတဲ့လေတံမျိုးမပေါက်နေလို့ညနေဘက်မှာကိုမျိုးဖုံးဆက်လာပြန်တယ်ကျမလည်းအာဘာအာရင်တန်တန်နဲ့သူစားအကြောင်းပြောပြတယ်သူကတိတ်ဆိတ်ဝင်စားပုံမရဘူးကျမတို့မျိုးနဲ့ကိုမိုင်ကွာကနေရာတစ်ခုကိုသူပြောတယ်အဲ့ဒီမှာအခုကလာတွေ့ပါလားဤလေးအပြင်မှာမြင်မှုချင်းလို့ပါတဲ့ကျမလန့်သွားတယ်ဘုံစားကြီးဟဲ့ကိုမိုင်ပဲကွာတာကိုသူကဘာလို့မလာတာလဲ
ตุลายังเอาจะมามาด้วยเดี๋ยวบุจะมากับเมฆเรื่อยเลยขอแรงพี่ตัวจ๋าเลยมันรู้มั่วหล่ะจะมารู้กันยับไปปองมันพงเยาะเพียเดข้าจะจะดูกูเนี่ยลงบักกะเลี้ยหาพี่ตาพี่จ๋าเลยสูบไปแม่แต่ยังเว้นด้วยนี่รำอยู่เลยมั่วเดี๋ยวบุจะมาเนี่ยไรเดอากูรู้แค่นี้ละน่ารักเราชีบีเลยอากูกูด่าเลยเนาะแล้วมาไปไหนมูละอากูเลยจ้าจิ้มไปไหนมูเปลี่ยนมาโมบะเมียนาลีเมียมูเจียงวะดูชูต้องมันตะลุตุเบียวเบียนเน่สิ่งมันก้าวไปแม่จะมาสกัดละละต้องมีเบียนยันไรเดจะมาเยอะพิมูกะจะมาเนี่ยเป็ดตบีน้องมากูมีชาแม่ส่งมาเช็ดตะคุอบอแต่ยามูชีเมชีสุรามิโอเลยจะมาจูตีมินิแกบุเลยဆုံးတီနာဆင်ပြီးသွားတာကျေးဇူးတင်ပါတယ်ရှင်ကိုမျိုးနဲ့ဤတင်စာဘာဆက်ဖြစ်ကြမှာလဲသူစာရဲ့တစ္ဆာဖောက်မှုကစီရမ်တွေအပေါ်ဘလောက်တရမှုရှိမလဲသိနိုင်ဖို့နောက်တစ်ခန်းကိုစောင့်မျှော်ပေးကြပါအောင်ရှင်အားလုံးကိုကျေးဇူးတင်ပါတယ်ရှင်